ကျွန်တော်တို့ဒီကနေ့2005ခုနှစ်နိုဝင်ဘာလ12ရက်စနေနေ့ရန်ကုန်မြို့အာဇာနည်လမ်းသံမီဝိမာန်တော်မှာဘုရားဒေသနာသင်္ကန်းဆက်လက်ပြီးတော့ဖွချပါမယ်။ကျွန်တော်တို့အခုလေ့လာနေတဲ့ပညာရပ်တွေရဲ့မှအဓိကဖြစ်တဲ့ဘုရားဒေသနာမှာပါတဲ့ကံစွမ်းအားအကြောင်းလေ့လာတာနော်။အဲ့တော့အဲ့ဒီကံစွမ်းအားနဲ့ပတ်သက်လို့အခြေခံအားဖြင့်ကျွန်တော်တို့သိသင့်သိလိုက်တာလေးတွေတော်တော်များများသိထားပါအဲ့တော့အချင်းချုပ်ပြီးတော့မှတ်သားဖို့အကြောင်းညာเนาะကျွန်တော်တို့အဲ့ဒီကမ္မဆိုတာပါဠိစကားเนาะအဲ့ဒီကမ္မရဲ့ပါတယ်နော်ဝါဒကမ္မဝါဒအဲ့ဒီကမ္မဝါဒဟာကျွန်တော်တို့အရင်ကစီစဉ်အစီရင်ခံခဲ့တဲ့အတိုင်းတစ်ခုတည်းမဟုတ်ပါကမ္မဝါဒပါတယ်ကမ္မဝါဒညာနော်ကမ္မဝါဒညာအဲ့ဒီကမ္မဝါဒညာကဒီကျွန်တော်တို့သိထားတဲ့အတိုင်ယမနဝါဒနော်ပြီးတော့ဇိနဝါဒပြီးတော့ဘုရားဝါဒเนาะအဲ့ဒီဝါဒတွေဟာကံကိုလက်ခံတဲ့ဝါဒတွေเนาะပါတယ်နော်ယမနဝါဒဇိနဝါဒဘုရားဝါဒယမနဝါဒဆိုတာဟာအခုခေတ်အသုံးဆုံးကပါတယ်နော်ဟိန္ဒူဝါဒထိန်ဒူဝါဒပြီးတော့ဇိနာဝါဒဆိုတာအခုခေါ်နေကြတာပါတယ်နော်ဂျိန်းဝါဒเนาะကျွန်တော်တို့ဗုဒ္ဓဝါဒကတော့ဗုဒ္ဓဝါဒဟုတ်ပါလားအဲ့ဒီကမ္မဝါဒမြတ်ပေါ်ထွန်းရာဒေသเนาะပေါ်ထွန်းရာဒေသကဘယ်မှာတော့အိန္ဒိယနိုင်ငံအိန္ဒိယနိုင်ငံမှာကမ္မဝါဒများပေါ်ထွန်းပါတယ်เนาะအဲ့ဒီတော့ထွန်းပေါ်ထွန်းသောအချိန်ကာလကလွန်ခဲ့သောနှစ်ပေါင်း2600ခန့်ကเนาะ2600ကျော်သေးတယ်ဟုတ်ပါလားအချိန်ကာလအားဖြင့်လွန်ခဲ့သောနှစ်ပေါင်း2600ခန့်ကပေါ်ခဲ့တယ်နေရာဌာနကအိန္ဒိယနိုင်ငံမှာเนาะအဲ့ဒီကမ္မဝါဒကိုလက်ခံတဲ့ဝါဒကြီး၃ခုယမနဝါဒ၊ဇိနဝါဒ၊ဘုဒ္ဓဝါဒเนาะအဲ့ဒီဝါဒတွေမှအရင်ဘက်ကကျွန်တော်တို့ပြောခဲ့ပါပြီ။ယမနဝါဒများကဖန်ဆင်းခြင်းကိုလက်ခံတယ်၊အတ္တဝိညာဉ်ကိုလက်ခံတယ်၊တန်ត្រာကိုလက်ခံတယ်၊ကံကိုလက်ခံတယ်เนาะဒါဟာယမနဝါဒကလက်ခံတဲ့အချက်၄ချက်ထို့အတူပဲဇိနဝါဒကသူကဖန်ဆင်းခြင်းကိုလက်မခံပါเนาะလူလက်ခံတာအတ္တဝိညာဉ်လက်ခံတယ်နောက်ပြီးတော့တန်ត្រာကိုလက်ခံတယ်ကမ္မကိုလက်ခံတယ်ဒီ၃ချက်ပါเนาะအဲ့ဒီမှာဗေမနနဲ့ဇိနာနဲ့ကွာတဲ့အချက်ကဖန်ဆင်းခြင်းကိုလက်ခံသည်နဲ့လက်မခံသည်ကွာတာပါနောက်ကျွန်တော်တို့ဘုရားဝါဒကတော့ဖြစ်ရင်တဲ့ဖန်ဆင်းခြင်းလက်မပါပါเนาะပြီးတော့အတ္တဝိညာဉ်ဆိုတာလက်မပါပါတန္တရာဆိုတာလက်ခံပါတယ်ကံဆိုတာလက်ခံပါတယ်เนาะအဲ့ဒါဟာအိန္ဒိယနိုင်ငံမှာပေါ်ထွန်းခဲ့တဲ့ကမ္မဝါဒ၃ခုရဲ့တစ်ခုနဲ့တစ်ခု꿰ပြရတဲ့သဘောပါအဲ့တော့ကျွန်တော်တို့ကအခုကျွန်တော်တို့ဘုရားဝါဒမှာခံယူထားတဲ့ကမ္မဝါဒကိုတဲ့သဘောပေါက်နားလည်အောင်လေ့လာနေကြတာအတော်တန်လည်းပဲလေလာပြီးပါပြီနားလေတလောက်လည်းပဲနားလေပြီးပါပြီเนาะအဲ့တော့နည်းနည်းအချင်းချုပ်မှတ်သားရမယ်အချက်ကလေးတဲ့เนาะအဲ့တော့အဲ့ဒီကမ္မဆိုတဲ့အလုပ်เนาะအဲ့ဒီကံဆိုတဲ့အလုပ်အဲ့ဒီကံဆိုတဲ့အလုပ်ကိုတဲ့ကျွန်တော်တို့ဘုရားဝါဒကရှင်းလင်းပြတဲ့အတိတ်ပဲမှားတဲ့က
กังโหเนี่ยผิดพอละอ๋อหลุดตาฮะเนี่ยสึกก็เลยปายาบาเลยพี่ก็บาเลยเนาะกูก็เลยปายาบาเลยเนาะกังสุดอะลุผิดพอด้วยบดุเนี่ยบดุเนี่ยปาละเนาะสึกเนี่ยกูเนี่ยปาบาเลยเนาะအဲ့ဒီစိတ်နဲ့ကိုယ်နဲ့ပူပေါင်းပြီးတော့အလုတ်တွေလို့တော့အဲ့ဒီအလုတ်တွေမှားတဲ့အလုတ်ကနှုတ်နဲ့လုတ်တဲ့အလုတ်ပြီးတော့ပါတယ်လို့ကိုယ်နဲ့လုတ်တဲ့အလုတ်နှစ်မျိုးရှိပါတယ်ဟုတ်ကဲ့လားစိတ်နဲ့ကိုယ်နဲ့ပူပေါင်းပြီးလုတ်တဲ့အလုတ်မှားပါပါလားလို့နှုတ်နဲ့လုတ်တဲ့အလုတ်ပြီးတော့ပါတယ်လို့ကိုယ်နဲ့လုတ်တဲ့အလုတ်တဲ့နော်အဲ့ဒီတဲ့ကိုနှုတ်တို့လုတ်တဲ့အလုတ်မှားတဲ့ဥဆောင်တာကပါတယ်ရောစိတ်အလုတ်ကဥဆောင်ပါတယ်စိတ်ဟာတဲ့သူဟာသူတီးကြအလုတ်လဲလုတ်တယ်စိတ်ဟာတီးကြအလုတ်လဲသူဟာသူလုတ်တယ်ပြီးတော့ပါတယ်ရောနှုတ်အလုတ်ကိုလဲဥဆောင်တယ်ပြီးတော့ပါတယ်ကိုအလုတ်ကိုလဲဥဆောင်တယ်ဟုတ်ကဲ့လားစိတ်အလုတ်ကိုတော့ပါခေါ်တော့မနောကမ္မနှုတ်အလုတ်ကိုတော့ပါခေါ်တော့ဝစီကမ္မကိုယ်အလုတ်ကိုတော့ကာယကမ္မအဲ့ဒီစိတ်အလုတ်မနောကမ္မဟာတိကျသူဟာသူလည်းလုတ်ပါတယ်မနောကမ္မသည်ဝစီကမ္မကိုလည်းဥဆောင်ပါတယ်ပြီးတော့ပါတယ်နော်ကာယကမ္မကိုလည်းဥဆောင်ပါတယ်နော်အဲ့ဒီစိတ်အလုတ်လုတ်တဲ့နေရာမှာတဲ့နော်စိတ်ကအလုတ်တွေလုံလို့ရှိရင်နဲ့စိတ်အလုတ်လုံနိုင်အောင်နဲ့နော်စိတ်အလုတ်လုံနိုင်အောင်နဲ့စိတ်စောတိုက်တွန်းတဲ့သဘာဝအားအလုတ်တဲ့အားနော်စိတ်စောတိုက်တွန်းတဲ့သဘာဝအားဘာလို့ခုလို့စိတ်အလုတ်လုံနိုင်အောင်လို့အဲ့ဒီသဘာဝအားကိုတဲ့ဘယ်လိုခေါ်တော့စေရနာခေါ်ပါလေဟုတ်ပါလားစေရနာခေါ်တဲ့တဘာဝအားကစိတ်ဆောတိုက်တွန်းတော့ဘာတွေပေါ်လာလဲစိတ်အလုတ်တွေပေါ်တယ်အဲ့ဒီစိတ်အလုတ်ဟာသူ့ဟာသူစိတ်အလုတ်တသက်အလုတ်ပြီးတော့ပြီးဆုံးသွားတာရှိသလိုစိတ်အလုတ်ဤတိုက်တွန်းမှုကြောင့်နှုတ်အလုတ်ပေါ်လာတယ်သို့မဟုတ်ပါလေနော်ကိုယ်အလုတ်ပေါ်လာတယ်သို့မဟုတ်နှုတ်ရောကိုယ်ရောနှစ်မျိုးစလုံးပေါ်ပါတယ်အဲ့ဒီဟာကြီးလုံလုံနိုင်မှုအတွေ့ဘလူကစိတ်ဆော်တိုက်တွန်းတာတော့စေရနာကစိတ်ဆော်တိုက်တွန်းနေနော်အဲ့ဒီစေရနာဆိုသောတဘာဝတရားကစိတ်ဆော်တိုက်တွန်းခြင်းကြောင့်ပါတယ်လို့မနောကမ္မလည်းပေါ်လာတယ်ပြီးတော့ပါတယ်လို့ဝစီကမ္မလည်းပေါ်တယ်ပြီးတော့ပါတယ်ကာယကမ္မလည်းပေါ်ပါတယ်အဲ့ဒီမှာဟောဒီစေရနာလို့ခေါ်တဲ့စိတ်ကနော်သူကမလုပ်တာတော့စိတ်ဆော်တယ်တိုက်တွန်းတယ်ဟုတ်ကဲ့လားဘယ်သူကိုစိတ်ဆော်တိုက်တွန်းတာတော့ဟုတ်ကဲ့လားစိတ်ဆိုတော့စိတ်ကြီးရပါတယ်လို့အဖွဲ့ကြီးနဲ့အဲ့ဒီအဖွဲ့ကြီးရဲ့မှာစေရနာကစိတ်ဆော်တိုက်တွန်းခြင်းကိုလုပ်ပါတယ်စေရနာကစိတ်ဆော်တိုက်တွန်းတဲ့ဟာကသူနဲ့တွဲဖက်ပြီးအလုံးလုံးတဲ့သိတဲ့သဘောဝိညာဉ်ကိုလည်းသူတိုက်တွန်းနေမှတ်တဲ့သဘောစေရနာကိုလည်းသူတိုက်တွန်းနေဟုတ်ကဲ့လားဝေဒနာခံစားမှုကိုလည်းသူတိုက်တွန်းနေဟုတ်ကဲ့လားအဲ့ဒီလိုစေရနာခေါ်တော့စိတ်ဆော်တိုက်တွန်းမှုတဘာဝကသူနဲ့အလုံးလုံးပေါ်စိတ်များကိုသူကတိုက်တွန်းပေးတဲ့အတွေ့စိတ်တွေကအဖော်အပေါင်းတွေကဝိုင်း၍အလုတ်တွေလုတ်ပါတယ်နော်အဲ့ဒီသဘောကိုစိတ်သေးကရောက်အောင်စဉ်းစားဖို့ပါနော်အဲ့ဒီတော့အဲ့ဒီလိုစေရနာဆိုတော့စေရနာနဲ့စိတ်ကအလုံးလုံးတဲ့အခါတဲ့အဲ့ဒီစိတ်အလုတ်တွေနော်နှုတ်အလုတ်တွေအလုတ်တွေကပါတယ်လို့ကောင်းတဲ့အလုတ်တွေလည်းထွက်ပေါ်လာတယ်တဲ့ပြီးတော့ပါတယ်လို့မကောင်းတဲ့
အလုပ်တွေလည်းထွက်ပေါ်လာတယ်ဟုတ်ကဲ့အလုပ်တွေတဲ့လှုပ်ခိုင်းတော့သူကတိုက်တော့တော့သူနဲ့တွဲဖက်ပြီးလှုပ်တဲ့အလုပ်တွေနော်တဘာဝဓာတ်တွေရှိတယ်တဲ့နော်အဲ့ဒီမှားတဲ့အလွန်လိုခြင်းတတ်မဲ့နေတဲ့လောဘဟုတ်ကဲ့လားလောဘနဲ့ပါတယ်စေရနာနဲ့တွဲ၍အလုပ်တွေလှုပ်တယ်ဟုတ်ကဲ့လားဘယ်သူနဲ့ဘယ်သူနဲ့တွဲလှုပ်တာလဲလောဘနဲ့စေရနာနဲ့တွဲပြီးအလုလုတယ်အလုလုတော့အဲ့ဒီအလုတွေစိတ်ကကြံစည်ထားတဲ့အတိုင်းနှုတ်ကလိုခြင်းနဲ့အကြောင်းအရာတွေပေါ်လာအောင်မဖြစ်လို့ပြောပါတယ်ပြီးတော့ပါတယ်လို့ကိုကလိုချင်တာတွေရအောင်လုပ်ပါတယ်ဟုတ်ကဲ့လားအဲ့တော့စေရနာနဲ့ဘလူနဲ့အလုလုတာတော့လောဘနဲ့အလုလုပါတယ်ဟုတ်ပါလားအေးအဲ့ဒီလိုခြင်းတဲ့သဘောတွေကတစ်မျိုးအဲ့ဒီလိုခြင်းတွေကကြိုက်တာနှစ်သက်တာတွေဟုတ်ကဲ့လားကြိုက်တာနှစ်သက်တာတွေမဟုတ်တော့ပါတယ်လို့မကြိုက်မနှစ်သက်တော့သဘောတွေကိုလည်းပဲထုတ်ဖော်ပြီးတော့ဒီအလုကပြောတယ်မကြိုက်မနှစ်သက်တဲ့သဘောတွေကိုတော့ဘာနဲ့ပြောတာတုံးဒေါသနဲ့ပြောပါလေဒေါသနဲ့ဘယ်သူနဲ့တွဲတာလဲစေရနာနဲ့တွဲပြီးတော့စိတ်ရဲ့အလုပ်တွေလုပ်ပါတယ်အဲ့ဒီစိတ်တွေကမခံခြင်းစိတ်တွေများလာလို့ရှိရင်ပါတယ်ဗဇက်ကထုတ်ပြောတယ်ကိုတိကိုတိလက်ရောက်လုပ်တယ်အဲ့ဒါဘယ်သူနဲ့လဲစေရနာနဲ့ဒေါသနဲ့လိုချင်တာယူတော့ပါတယ်စေရနာနဲ့လောဘနဲ့ဟုတ်ပါလားအဲ့ဒီလိုအလုတ်တွေဟာတဲ့မကောင်းသောအလုတ်တွေတဲ့ဟုတ်ကဲ့လားအဲ့ဒီလောဘတွေဒေါသတွေနဲ့စေရနာနဲ့တွဲလုတဲ့အလုတ်တွေပါဖြစ်လို့မကောင်းတဲ့အလုတ်တွေတဲ့အဲ့ဒီမကောင်းတဲ့အလုတ်တွေကိုတော့ဘယ်လိုခေါ်တော့အကုသလဘယ်လိုခေါ်လဲအာကုသလကမ္မဟုတ်ပါလားအဲဒီသဘောမှားတဲ့တစ်ခုအဓိကထားရမှာကဟောဒီလိုတဲ့တဘာဝတရားတွေအလုံးလုံးနေပုံစေရနာကစိတ်စောတိုက်တွန်းပုံစိတ်အလုံးလုံးလို့စိတ်ဤအရှိန်ကြောင့်နှုတ်ကထုတ်ပြောကိုကလုံးဒီသဘောသဘာဝတွေအမှန်ရှိတော်လဲဒီသဘောတွေဒီသဘာဝတွေအလုံးလုံးနေမှန်မသိဘူးဟုတ်ကဲ့လားဘာဒီအလုံးလုံးနေတာမသိတာတော့သဘာဝတွေအလုံးလုံးနေတာကိုမသိဘူးမသိလဲမသိနားလဲမနားမလဲဟုတ်ကဲ့လားအဲ့ဒီမသိနားမလဲသောသဘာဝဘာသဘာဝလဲမသိနာမလဲသောသဘာဝအဲ့ဒီသဘာဝဟာတဲ့မောဟခေါ်တယ်ဟုတ်ကဲ့လားဘာခေါ်လဲမောဟအဲ့ဒီတော့လောဘအလုတ်ကိုလုတ်မယ်ဆိုရင်လည်းပဲမောဟကပါတယ်ဒေါသအလုတ်လုတ်မယ်ဆိုရင်လည်းပဲပါတယ်နော်မောဟပါတယ်ဟုတ်ကဲ့လားအဲ့ဒီတော့မောဟရဲ့လောဘရဲ့စေတနာရဲ့အလုလုတ်တယ်ဟုတ်ကဲ့လားဒါလောဘစိတ်နောက်ပြီးတော့မောဟရဲ့ဒေါသရဲ့စေတနာရဲ့အလုလုတ်တော့ဒေါသစိတ်အဲ့ဒီလိုစိတ်တွေမျိုးကိုတဲ့ဘယ်လိုနာမည်ပေးတာတော့အကုသလကမ္မဟုတ်ပါရဲ့နော်အေးအဲ့ဒီအကုသလကမ္မလို့ခေါ်တဲ့ပါတယ်နော်အကုသို့အလုမြာဟုတ်ပါလားအဲ့ဒါနဲ့ဆန်းကျင်ဘက်လောဘဤဆန်းကျင်ဘက်ကပါတယ်ရောအလောဘအလောဘကပါတယ်လူချင်းတက်မဲ့နေတဲ့စိတ်ရဲ့ဆန်းကျင်ဘက်ပါလုချင်တာရောဖြန့်ဝေခြင်းနဲ့ပေးခြင်းနဲ့ကန့်ခြင်းနဲ့လှူခြင်းနဲ့အဲ့ဒီသဘောလိုပါခေါ်ရောအလောဘအဲ့ဒီအလောဘဆိုတဲ့အလုတ်ကိုလုတ်တဲ့အခါကြတော့တဲ့စဉ်စားတတ်စင်ရင်တတ်တဲ့သဘောကပါတယ်တဲ့အဲ့ဒါကိုဘယ်လိုခေါ်လို့
อโมหะอโมหะขอรอสิ้นละสิ้นญาณดัตติญาณปัญญาเนอโลภะเนสีรณะเนต้วยปีอลุลุบบาเรหอกล่ะไอ้นี่โลอลุลุเตอลุเตโหรเบลุนามะเปโรกุตละกัมมะเปบาเรนามะกะหอกล่ะกองโดอลุเมียเตหอกล่ะกองโดอลุเมียลุดอหอรีอโมหะอโลภะสีรณะเนี่ยอลุลุดาหอรีโดดะซูเตมาเรโหรแคทันจันดันเนสิกအဲ့ဒီဟာရဲ့စံကျင်ဘက်ကိုတဲ့ဘယ်လိုခေါ်တော့အာဓောဟုတ်ကဲ့လားခက်ထန်ကြမ်းတမ်းတဲ့စိတ်ရဲ့စံကျင်ဘက်ကပါလေနူးညံ့သိမ်မွေ့တဲ့စိတ်ဟုတ်ပါလားအဓိကအားဖြင့်ဘယ်လိုနာမည်ပေးတော့ဆိုတော့အဲ့ဒီအာဓောသကိုတဲ့မေတ္တာစိတ်ဟုတ်ကဲ့လားဘယ်လိုနာမည်ပေးတာမေတ္တာတဲ့ဟုတ်ကဲ့လားအဲ့ဒီမေတ္တာဆိုတဲ့ကျင်နာတတ်တဲ့သဘောကဘယ်သူနဲ့တွဲလို့ကြတော့အမောဟခေါ်တဲ့ပညာပြီးတော့ပါတယ်လို့ကျင်နာတတ်သောသဘောမေတ္တာပြီးတော့ပါတယ်လို့စေရနာဒီသဘာဝတရားတွေပေါင်းပြီးအလုံးလို့တော့ဘာခေါ်ရလဲကုသလကမ္မခေါ်ပါတယ်ဟုတ်ပါလားအဲ့ဒီသဘောတွေမှာကျွန်တော်တို့တဘောပေါက်နားလေရမယ်အချက်ကလေးတွေတခုစီတခုစီစီစဉ်ပြီးတော့စီကစင်ကစင်ကျင်ဖို့သုံးသပ်ဖို့เนาะအဲ့ဒီစင်စင်စားတဲ့နေရာမှာအကုသိုလ်ပဲလှုပ်လှုပ်ကုသိုလ်ပဲလှုပ်လှုပ်ဘယ်သူပါတယ်ရောစေရနာပါတယ်ဟုတ်ကဲ့လားကုသိုလ်ပဲလှုပ်လို့အကုသိုလ်ပဲလှုပ်လို့ပါတယ်စေရနာပါတယ်တဲ့เนาะအဲ့ဒီမှားတဲ့တည်တည်ချာချာတဲ့ပြန်ပြီးစဉ်းစားပါတဲ့เนาะအဲ့ဒီစေရနာမှားတဲ့စေရနာမှားစေရနာဣအရှိန်အဟုံပါတယ်ရောစေရနာဣအရှိန်အဟုံးဟုတ်ပါလားအဲ့ဒီစကားလေးဘယ်သူနဲ့တွဲရမှာတော့စေရနာအရှိန်အဟုံးဟုတ်ပါလားအဲ့ဒီအရှိန်အဟုံစေရနာမှာပါပါလာတော့အရှင်အဟုံအဲ့ဒီအရှင်အဟုံဆိုတဲ့ဇာကားကိုတဲ့ဉာဏ်ကရောက်အောင်စဉ်းစားတဲ့နော်အဲ့ဒီတိုက်တွန်းနေနှိုးစော်တဲ့စေရနာဟာသူနဲ့လှုပ်ဖို့ဂိုင်ပဲဖြစ်တဲ့စိတ်တွေကိုစိတ်နဲ့အဖို့ပေါင်းနေလို့သူပါလောက်တာတော့တိုက်တွန်းနေနှိုးစော်တယ်ဟုတ်ကဲ့လားအဲ့ဒီစေရနာမှာပါရှိတယ်အရှိန်အဟုန်ရှိတယ်အရှိန်အဟုန်လို့ပြောလိုက်တော့အခါဘာပါလာတော့အရှိန်အဟုန်မြင့်သောသဘောလဲရှိတယ်အရှိန်အဟုန်ဘာဖြစ်လို့နေနဲ့သဘောလဲရှိတယ်တဲ့ဟုတ်ပါလားအဲ့ဒါကိုသိသိချာချာဉာဏ်ကရောက်အောင်စဉ်းစားစေတနာမှပါတယ်တော့အဟုန်အရှိန်မြင့်သောစေတနာလဲရှိပါတယ်ထို့အတူအဟုံအရှိန်နှိမ့်သောစေရနာလည်းရှိပါတယ်အဲ့ဒီတော့စေရနာအခြင်းတူလားမတူပါเนาะအဲ့ဒီသဘောလေးတွေကိုတဲ့ဉာဏ်ကရောက်အောင်နဲ့စဉ်းစားတဲ့เนาะအဲ့ဒီတော့အဲ့ဒီမှာအကုသိုလ်လှုပ်လှုပ်ကုသိုလ်လှုပ်လှုပ်စေရနာကအရှိန်ပြင်းတဲ့အခါပါတယ်လို့စေရနာကအရှိန်မပြင်းတဲ့အခါအရှိန်နှိမ့်တဲ့အခါပါပါတယ်တဲ့ဟုတ်ပါလားအဲ့ဒီမှာဒီစေရနာနဲ့အလုံးလုံးနေတာကိုပါတယ်တော့ကာမဟုတ်ကဲ့လား
สีเรนันเนี่ยเลลุนี่ดาบขอเลยกามะเอริกามะสุเรอลุเลุไลจายเลุไลจายเนาะเอริกามะสุเรอลุเลุไลจายเลุไลจายเนี่ยปาถั่วล่ะรุเนี่ยปาถั่วตุกามะตัตติถั่วเตဟုတ်ကဲ့အလုံးလုံးတိုင်းပါထွက်တယ်ကာမတတ္တိထွက်တယ်အဲ့ဒီကာမတတ္တိဗမာလို့ပြောရင်ပါတယ်နော်စွာအာဟုတ်ကဲ့လားအလုံးတိုင်းလုံးတိုင်းလုံးတိုင်းပါတယ်ထွက်လာတယ်ကာမတတ္တိတွေထွက်တယ်စွာအာတွေထွက်တယ်ဟုတ်ပါလားအဲ့ဒီစွာအာမှာဟောဒီအဟုံအရှိန်မြင့်တဲ့စေရဏာနဲ့အလုံးလုံးရှင်နဲ့စွမ်းအားတွေကဘာဖြစ်တော့ထက်တယ်ဟုတ်ကဲ့လားဘယ်သူအချိန်မြင့်ရင်တော့စေရနာကအဟုံအချိန်မြင့်ရင်စွမ်းအားတွေကထက်တယ်ဟုတ်ပါလားအဲ့တော့ဘာပြောတာတော့ကံစွမ်းအားဤထက်မြက်ခြင်းထို့တူပဲအချိန်အဟုံနေပြီးအချိန်အဟုံနေတဲ့စေရနာနဲ့လှုပ်ရင်နဲ့ပါတယ်တော့ကံစွမ်းအားရပါတော့နှုတ်နေဟုတ်ကဲ့လားကံစွမ်းအားကနေတယ်ဟုတ်ကဲ့လားကံစွမ်းအားကနေတယ်အဲ့ဒီသဘောတွေအဲ့ဒီသဘောတွေကိုညံကရောက်အောင်စဉ်းစားဖို့တဲ့။ဘာနဲ့ပတ်သက်လို့လဲ။ကံနဲ့ပတ်သက်လို့ဟုတ်ကဲ့လား။ကံနဲ့ပတ်သက်လို့ကံဖြစ်အောင်စိတ်စောတိုက်တွန်းသူကဘယ်လိုလဲ။သေရနာသေရနာမှာပါရှိကုန်အစိမ့်ဟုံရှိတယ်အစိမ့်အဟုံကမြင့်တာလည်းရှိတယ်နှိမ့်တာလည်းရှိတယ်အစိမ့်အဟုံမြင့်ရင်စွမ်းအားတွေကထက်တယ်အစိမ့်အဟုံနှိမ့်ရင်စွမ်းအားတွေကနှုတ်ငယ်ဟုတ်ပါလားအဲ့ဒါပါစွမ်းအားတွေနှုတ်လာတော့ကံစွမ်းအားတွေဟုတ်ကဲ့လားကံစွမ်းအားတွေမှပါရှိကုန်အချိန်အဟုံမြင်တာလည်းရှိတယ်အချိန်အဟုံနှိမ့်တာလည်းရှိတယ်နဲတာလည်းရှိတယ်နှုတ်နေဟုတ်ကဲ့လားအဲ့တော့အဲ့ဒီသဘောကိုဉာဏ်ကရောက်အောင်စဉ်းစားဖို့လုတ်တဲ့အလုတ်တွေမှပါတယ်လို့လုတ်တိုင်းလုတ်တိုင်းဘာတွေထွက်တုံးကံစွမ်းအားတွေထွက်တယ်သို့တော့အဲ့ဒီစွမ်းအားတွေဟာထက်မြက်တဲ့စွမ်းအားတွေရှိသလိုမထက်မြက်တဲ့စွမ်းအားတွေလည်းရှိတယ်ထက်မြက်တာရောမထက်မြက်တာရောဘယ်ဘုံမှတည်တာတော့စေရနာဘုံမှတည်တယ်စေရနာကအချိန်ပြင်းရင်ထက်မြက်တယ်စေရနာကအချိန်နေရင်မထက်မြက်ဘူးဟုတ်ပါလားအဲ့ဒီသဘောတွေကိုတဲ့မိမိရဲ့ဉာဏ်နဲ့ရောက်အောင်နော်စဉ်းစားတဲ့ဒုက္ကမြအလုတ်တိုင်းဘာတွေထွက်နေတာတော့ကံစွမ်းအားတွေထွက်တယ်ထွက်တဲ့ကံစွမ်းအားတွေဟာတဲ့အချိန်အဟုန်ချင်းမတူပါနော်အချိန်မြင့်တာကံစွမ်းအားကောင်းတာလည်းရှိရဲ့ကံစွမ်းအားနည်းတာလည်းရှိရဲ့ဟုတ်ပါပြီအဲ့ဒါတွေကိုတဲ့မိမိရဲ့ဉာဏ်နဲ့ဆင်ញင်ပြီးတော့ကြည့်တဲ့ဟောဒီစွမ်းအားတွေဟာတဲ့တော့ကံစွမ်းအားတွေအရင်အရင်ကထပ်လဲလဲပြောခဲ့တဲ့အကြောင်းအရာကဒီကံစွမ်းအားတွေဟာတဲ့ဒီပါတယ်တော့ဒီခန္ဓာ၅ပါးဟုတ်ကဲ့ဒီခန္ဓာ၅ပါးမှာကံစွမ်းအားတွေကဘာလုပ်နေတာတော့စုဝေးတည်ရှိနေတယ်ဟုတ်ပါလားဒီခန္ဓာ၅ပါးမှာပဲဘယ်သူကစုဝေးနေတာတော့ကံစွမ်းအားတွေကစုဝေးတည်ရှိနေတယ်ဟုတ်ကဲ့လားအဲ့တော့ဒီခန္ဓာ၅ပါးတွားရနောက်ကိုဒီကံစွမ်းအားရပါတယ်လို့အမြဲလိုက်ပါပြီးတော့နေပါတယ်ဟုတ်ပါလားအဲ့ဒီကံစွမ်းအားတွေစုဝေးနေတဲ့အဆောက်အုံကြီးအဖွဲ့ကြီးတဲ့မှာအခုပြောတဲ့ပါတယ်လို့ကံကောင်းကံတွေလည်းဒီထဲမှာပါတယ်ပြီးတော့ပါတယ်နော်မကောင်းကံတွေလည်းထဲမှာပါတယ်ဟုတ်ကဲ့လားအဲ့ဒီကံအဆောက်အုံကြီးက
เมมายิปันนิรารุขันดังงารามามิมิอิขันดังงารามาทีกองกามกองกาอาลุงอาลุงนี่เราล้วนชงทารีฮับบาระเอริเอเชกูเดดริยานิยาเอริโรเอริอาริยาเบกาลารารุงทีขันดังะนิบิโรทียุดีนังะอาลุงไลดารุงโยไลเดสกอรีลุไลเดอาลุงเดสินซาไลตวิโตไลเดအတွေးတွေအဲ့ဒီသုံးမျိုးစလုံးလုတ်တိုင်းလုတ်တိုင်းဘာတွေထွက်တူစွမ်းအားထွက်တယ်အဲ့ဒီစွမ်းအားတွေကဘယ်မှနေတာတော့ဒီခန္ဓာ၅ပါးမှလွှမ်းခြုံ၍နေတယ်ဟုတ်ပါလားအဲ့တော့အဲ့ဒီလွှမ်းခြုံနေတဲ့အဖွဲ့ကြီးတွေမှကောင်းစွမ်းအားတွေလည်းပါတယ်မကောင်းစွမ်းအားတွေလည်းပါတယ်ဟုတ်ကဲ့ဒီအဖွဲ့ကြီးရဲ့မှာဘသူတွေပါနေတာရောကောင်းစွမ်းအားတွေလည်းပါတယ်မကောင်းကစွမ်းအားတွေလည်းပါတယ်ဟုတ်ပြီနော်အဲ့ဒီသဘောတွေကိုတဲ့စဉ်းစားအဲ့တော့အဲ့ဒီမှာကိုကကောင်းစွမ်းအားတွေဘက်ကလည်းပဲအရှိန်မြင့်တဲ့ကောင်းစွမ်းအားအရှိန်နဲတဲ့ကောင်းစွမ်းအားတွေဟုတ်ကဲ့လားရှိကြတယ်နော်ကုသလကမ္မမှလည်းပဲပါတယ်တော့အရှိန်မြင့်အရှိန်ထက်တဲ့စွမ်းအားတွေရှိသလိုအရှိန်နိုင်ပြီးမထက်မြက်တဲ့စွမ်းအားတွေရှိတယ်ဟုတ်ပြီနော်အဲ့ဒီလိုပဲမကောင်းကံတွေကထုတ်တဲ့စွမ်းအားတွေမှလည်းပဲအရှိန်မြင့်တော့စွမ်းအားတွေရှိတယ်အရှိန်မမြင့်တာအရှိန်နဲတဲ့စွမ်းအားတွေလည်းရှိတယ်ဟုတ်ပါလားအဲ့ဒီသဘောတွေကိုမိမိရဲ့ဉာဏ်နဲ့စဉ်းစားဟုတ်ကဲ့လားအဲ့ဒီတော့မိမိရဲ့ခန္ဓာ၅ပါးစိတ်နဲ့ကိုယ်နှစ်ခုလုံးပူးပေါင်းဖွဲ့စည်းထားတဲ့ဒီခန္ဓာ၅ပါးမှဘယ်သူကရစ်ပတ်ခြုံတွန်းနေတာလဲကံစွမ်းအားရရစ်ပတ်ခြုံတွန်းနေတယ်အဲ့ဒီကံစွမ်းအားရတဲ့မှားပါတယ်ရောကောင်းစွမ်းအားရပါတယ်မကောင်းစွမ်းအားရလည်းပါတယ်အဲ့ဒီစွမ်းအားရမှားကကောင်းစွမ်းအားရတဲ့မှားထက်မြက်တာလည်းပါတယ်မထက်မြက်တာလည်းပါတယ်မကောင်းစွမ်းအားရမှားလည်းပဲထက်မြက်တာပါတယ်မထက်မြက်တာပါတယ်ဟုတ်ပါလားအဲ့ဒီသဘောတွေသေးသေးချာချာဉာဏ်နဲ့ရောက်အောင်စဉ်းစားမိမိဉာဏ်နဲ့မှသဘောပေါက်အောင်စဉ်းစားဟုတ်ပြီနော်အဲ့ဒီဟာကပထမအဆင်းနဲ့နော်အဲ့ဒီကံစွမ်းအားတွေချုပ်လွှမ်းပြီးတော့နေတဲ့ခန္ဓာ၅ပါးတဲ့နော်အဲ့ဒီခန္ဓာ၅ပါးသူ့ရဲ့အထုပ်အထည်ကြီးအမြဲတမ်းစွမ်းအားတွေတို့အောင်ဓာတ်တွေလုံနေတာနော်ကာယကံဝစီကံမနောကံနေလုံနေတာကာယကံဝစီကံမနောကံနေလုတ်တိုင်းလုတ်တိုင်းဓာတ်တွေတက်နေတာနော်ကံစွမ်းအားတွေတက်တယ်အဲ့ဒီကံစွမ်းအားတွေကဒီခန္ဓာ၅ပါးမှာမလုပ်နေတာရောအဲလွှမ်းချုပ်နေတယ်လွှမ်းချုပ်နေုံနဲ့မကဘူးအမြဲတမ်းမဖြစ်တာရောတို့ပွားနေတယ်ဟုတ်ကဲ့လားအမြဲတမ်းပါတယ်ရောကံစွမ်းအားတွေတို့ပွားနေတယ်ဟုတ်ပြီနော်အဲ့ဒီသဘောမှာသိရမယ့်အချက်ကတို့ပွားနေတဲ့စွမ်းအားတွေမှာမကောင်းကံစွမ်းအားတွေလေပါတယ်ကောင်းကံစွမ်းအားတွေလည်းပါတယ်ဟုတ်ပါလားအဲဒီတော့မိမိခန္ဓာကိုယ်ကိုကြည့်ရင်ရုပ်ခန္ဓာနာမ်ခန္ဓာတို့အပြင်သူ့ပေါ်မှာလွှမ်းခြုံနေတဲ့ဘာအာရုံရှိတော့ကံစွမ်းအားကြီးအဲ့ဒီကံစွမ်းအားကြီးကဘလို့ဖြစ်နေတာလဲပျော်တိုင်းလှုပ်တိုင်းစိတ်ကူးတိုင်းဘာအားတွေထွက်တော့ကံစွမ်းအားတွေထွက်တယ်အဲ့ဒီကံစွမ်းအားတွေကဘ누구ကိုဖြည့်နေတာရော
လွှမ်းခြုံထားတဲ့ကံအဆောက်အုံကြီးကိုအမြဲတမ်းအားရဖြစ်နေတယ်ဒီသဘောကိုညာကရောက်အောင်စဉ်းစားဟုတ်ပြီနော်အဲ့ဒီလိုတဲ့သူကအားရအပြည့်ရှိတဲ့အထုပ်အထည်ကြီးကံစွမ်းအားဒုရကြီးကသူကအဲ့ဒီလိုအားရရလို့ပြည့်နေုံနဲ့မကဘူးဒီကံစွမ်းအားတွေကပါလုံနေတာရောထောက်ပံ့နေတာလည်းရှိပဲဒီကံစွမ်းအားတွေကပါလုံနေတာရောထောက်ပံ့နေတယ်အဲဒီသဘောဘယ်သူကထောက်ပံ့နေတာရောကံစွမ်းအားတွေကဒီရှိနေတဲ့ကံအဆောက်အုံကြီးတွေကစွမ်းအားတွေကပါလုံတာရောထောက်ပံ့နေဟုတ်ပါလားကံစွမ်းအားကထောက်ပံ့တော့သူ့ရဲ့ထောက်ပံ့မှုကြောင့်အကျိုးတွေရတယ်။ဟုတ်ကဲ့လား။အဲဒီကံစွမ်းအားဤထောက်ပံ့မှုကြောင့်အကျိုးတွေရတယ်ဆိုတာဟာတဲ့။ဘယ်သူကသာထောက်ပံ့တာရော။ကောင်းသောကံကဟုတ်ကဲ့လားကောင်းသောကံကဘာလုပ်တာလဲထောက်ပံ့နေထောက်ပံ့တော့ဘာရတော့ကျိုးရရဲဟုတ်ပါလားအေးအဲ့ဒီသဘောကိုတည်တည်ချာချာကြည့်ဒါကကံနဲ့အကျိုးတရားကိုတဲ့ဘယ်လိုခေါ်တော့ဝိပါကဟုတ်ကဲ့လားထောက်ပံ့ပေးနေတာကိုဘယ်လိုခေါ်တော့ကံမဟုတ်ကဲ့လားထောက်ပံ့ပေးနေတာဘယ်လိုခေါ်လဲကမ္မထောက်ပံ့ကြီးရနေတာဘာခေါ်လို့ဝိပါကအဲ့ဒီဝိပါကဆိုတော့အကြောင်းကအကျိုးတရားကမ္မကဘာလဲအကြောင်းတရားကမ္မကဘာလဲအကြောင်းတရားဝိပါကကအကျိုးတရားဟုတ်ပါလားအဲ့ဒီသဘောတွေဆက်သွဲနေတာကိုတည်တည်ချာချာကြည့်ဒီလိုထောက်ပံ့တာတွေကဘယ်ကလာတာရောကံအဆောက်အုံကြီးတွေကထွက်ပေါ်လာတာဟုတ်ကဲ့လားကံအဆောက်အုံကြီးကထွက်ပေါ်လာတော့ဘာတွေဖြစ်လာရောအကျိုးတွေရတယ်အဲ့ဒီအကျိုးကိုဘယ်လိုခေါ်ရောဝိပါကအဲ့ဒီအကျိုးတွေရတာဟာကဒီပါတယ်ရောခန္ဓာ၅ပါးကရတာဘူးရတာရောခန္ဓာ၅ပါးကရတာဟုတ်ကဲ့လားအကျိုးတရားတွေရတာပြီရတာနော်ခန္ဓာ၅ပါးကရတာတဲ့နော်အဲ့တော့အကျိုးတရားတွေကိုတဲ့ခန္ဓာ၅ပါးကရတာတဲ့နော်ဒီစွမ်းအားတွေထွက်လာပြီးတော့ဒီအဆောက်အုံကြီးတွေမှရောက်လာအောင်တော့ဘုသူတွေလောက်တာတော့ခန္ဓာ၅ပါးကလုတ်တာဟုတ်ကဲ့လားဘယ်သူလုတ်တာခန္ဓာ၅ပါးကအဲ့ဒီခန္ဓာ၅ပါးတွေမှဘယ်သူဥဆောင်နေတုန်းနံခန္ဓာဥဆောင်နေနံခန္ဓာခန္ဓာတွေမှဘယ်သူကနေပြီးတော့တိုက်တွန်းနှိုးဆော်တယ်လဲစေရနာကစေရနာတိုက်တွန်းနှိုးဆော်တဲ့အတိုင်းကမ္မတွေလုတ်တယ်လုတ်တာဘယ်သူတွေအလုလုတ်တာတော့စိတ်နဲ့ကိုယ်နဲ့လုတ်တယ်စိတ်နဲ့ကိုယ်နဲ့အတူပေါင်းနေတာကိုဘယ်လိုခေါ်လဲခန္ဓာ၅ပါးကံနေလောက်တာဘယ်သူလောက်တာတော့ခန္ဓာ၅ပါးအဲ့ဒီဟာကြီးကထွက်ပေါ်လာတဲ့ဒီကံဆောက်အုံကြီးရဲ့ကထွက်ပေါ်လာတဲ့ဘာတွေတော့စွမ်းအားတွေအဲ့ဒီစွမ်းအားတွေကဘာအလုလုတ်တယ်တော့ထောက်ပံ့နဲ့အလုလုတ်တယ်ထောက်ပံ့နဲ့အလုလုတ်တာကဘယ်သူကိုထောက်ပံ့တာတော့ခန္ဓာ၅ပါးကိုထောက်ပံ့နေထောက်ပံ့နေသဘောကိုဘယ်လိုခေါ်တော့အကျိုးခေါ်တယ်ပါဠိလိုဘယ်လိုခေါ်တော့ဝိပါကခေါ်တယ်ဟုတ်ပါလားအဲ့ဒီသဘာဝတရားတွေဆက်တွဲနေတာကိုဉာဏ်နဲ့စဉ်းစားနိုင်ဖို့ဒီပညာတွေကိုသင်တာပါဟုတ်ကဲ့လားအဲ့တော့အခုဘာနဲ့ဘာနဲ့ဆက်နေတာတော့ကမ္မနဲ့ဝိပါကနဲ့
กามะรีบาเรอะจองเตยาวิปากะรีอะจูเตยาหับบาละเอริอะจองเนอะจูมาทอกปั่นเนอะลุโกลุเตตะโบหอกกะละทอกปั่นเนอะลุโกลุตากูเตอุปะโหตะเนี่ยပြောแกบาบิอุปัฏฐัมปกะกันทอกปั่นเนอะลุโกลุตาบาขอรุอุปาทัมปกะกันหับบาล่ะเอริตบอเนี่ยสั่นจินเบะอากุโลซวนอาริกาเลเบะดีอสัตอุมีเรมาปาณีราหับบาล่ะตูรุเลเบะอาปิยินตูรุเยอากุตละอโจริเปมาหับบาล่ะเอริทอกปั่นเนอะลุโกลุตะโลพาเรรุနှိပ်ဆက်တဲ့အလုတ်ကိုလဲသူကဘာလုတ်တော့လုတ်တာဟုတ်ကလားအဲ့ဒါဘယ်သူကလုတ်တာတော့မကောင်းကံကဘာလုတ်တော့နှိပ်ဆက်တဲ့အလုတ်တွေလုတ်တာဟုတ်ကလားအဲ့တော့နှိပ်ဆက်တဲ့အလုတ်ဆိုတဲ့သဘောတွေကဘာတွေလဲတော့အော်ချမ်းသာကြွယ်ဝတဲ့အဖြစ်ကစင်းရဲအောင်လုတ်တာဟုတ်ပါခေါ်တော့နှိပ်ဆက်တဲ့သဘောဟုတ်ဘူးလားအေးမိတ်ဆွေတင်ခါကောင်းနေပေါ်များနေတာကသုံးပါသွားရင်ဘာဖြစ်လို့နှိပ်ဆက်တဲ့သဘောဟုတ်ပါလားအေးကောင်းကျိုးမင်္ဂလာလူတကာကချီးမွမ်းနေတာတွေပြက်ပြဲပြီးတော့ကဲ့ရတာတွေထွန်းကားလာတာပါလေတော့မကောင်းတဲ့အကျိုးအဲ့ဒီလိုဟာတွေကိုပါခေါ်တော့နှိပ်ဆက်တဲ့အကုသလကာမဤအကျိုးတွေဟုတ်ကလားအဲ့ဒီဟာကိုတော့ဘယ်လိုခေါ်ရောဥပပီလကကံဟုတ်ပါလားဥပပီလကကံနော်အဲ့ဒီဟာဘယ်ကလာနေတာရောဒီကံအဆောက်အုံကြီးပြရပဲဒါကြီးထွက်နေတာဘယ်အချိန်ထွက်တာရောอาปิรออฉิงหอกล่ะอกุโตอาปิยิงอกุโตอโจริถั่วติกุโตอาปิยิงกุโตอโจริถั่วละเด้หอกป่ะล่ะเอ้เอ้อห่าโกเด้ญาณก็ยောက်เอาสินษาเนาะเอ้ดิห่าโกเด้อกุนี้โลนနှိပ်ဆက်ยုံเนี่ยมะกาวเด้เนาะเสียซี้တယ်ဟာလဲရှိရဲ့ခန္ဓာ၅ပါးကြီးတစ်ခုလုံးကိုဘာလုပ်လိုက်တာရောဖြည့်ဆီးပြစ်လိုက်တဲ့ကံလဲရှိတယ်ဟုတ်ကဲ့လားအဲ့ဒီဟာလဲပါတယ်ရောအကုသို့ကံမကောင်းကံဟုတ်ကဲ့လားခန္ဓာ၅ပါးကြီးတစ်ခုလုံးအကုန်လုံးပြက်သွားအောင်လုပ်တဲ့ကံကိုတော့ဘာခေါ်ရောဥပိ္ပကံနော်အဲ့ဒီလိုနော်ဥပ္ပစေကကံနဲ့နော်အဲ့ဒီသဘာဝတွေတဲ့နော်အလုတ်လုတ်ပါတယ်တဲ့အလုတ်လုံတွေတော့ဘယ်သူအလုတ်လုတ်တာတော့ကံစွမ်းအားတွေအလုတ်လုတ်တယ်ကံစွမ်းအားတွေကြောင့်ဖြစ်ပေါ်လာတဲ့အကျိုးဝိပါကတွေအဲ့ဒီအကျိုးဝိပါကတွေကဘယ်မှာထင်ရှားတာတော့ဒီခန္ဓာ၅ပါးမှာပဲထင်ရှားတယ်ဟုတ်ပြီနော်အဲ့ဓာရီကိုတဲ့အခုအကြောင်းတရားနှင့်အကျိုးတရားကာမနှင့်ဝိပါကတို့ဆက်သွယ်ပုံကိုအခုအကျမ်းမြင်အဖြင့်သိပါပြီဟုတ်ကဲ့လားအဲ့ဒီမှာခொနဲ့ပြောခဲ့တဲ့ထဲမှာအဓိကကကံစွမ်းအားတို့ဤအရှိန်နေတဲ့အနိတ်အမြင့်ဟာဘယ်ပေါ်မှာတည်တာရောစေရနာပေါ်မှာတည်ရဲ့အလုတ်လုတ်ဆဲအချိန်ကံများပြုတဲ့အချိန်မှာဥဆောင်နေတဲ့စေရနာကအချိန်ပြင်းရင်ကံစွမ်းအားလည်းအချိန်ပြင်းနေအဲ့ဒီအချိန်ပြင်းတဲ့ကံစွမ်းအားတွေကဘယ်ထဲမှာနေတာလဲကံဆောက်ဦးနဲ့မှာနေတယ်အချိန်နှိမ့်နဲ့အချိန်သေးတဲ့ကံကလည်းဒီထဲမှာပဲနေတယ်ဒါဟာကောင်းကံလေဒီထဲမှာနေရဲမကောင်းကံလဲဒီထဲမှာနေရဲအဲ့ဒီဟာကြီးကပါတယ်ရော
มิมิรุตัวยาเป็นเนียตัวตัวได้ยาเพย์มันเนื้อตัวอันเย่บาลูกันไล่ไปนี่เลยฮับบาล่ะเอริตบาวาอุติปิโรมาตเซนเตปิโรสินซายาอังเนาะสินซายาโรเรเอริมาอัลลูลูเตตบวกูกามเนอัจจังเตยาริลุ่มนี่เลยตบวกะกามเนาะอัจจังเตยาริทุบพอนี่ล่ะกามเอริอัจจังเตยาริจอกเนาะเอริกันสวนอาจอกถั่วปอลาเรปาเรรุอัจจุเตยาอัจจุเตยาโรบาขอรุวิปากาเอริเอเจ้าผิดต่อกันนี่อโจผิดต่อวิปากาโรเสร็จตัวอยู่ลุงงานลุกเตอะคามาอัจฉิอันนี้อัจฉิอะหงอัจฉิกาลาจาริสิบาเรหอกะละเอริมาเอริมาอะคูပြောရမယ်အကြောင်းညာကတဲ့ခொနည်းပြောခဲ့တဲ့ဟာကပါလုတ်ကတော့ထောက်ပံ့တဲ့သဘောပြီးတော့ပါတယ်နော်နှိမ့်ဆက်တဲ့သဘောဒီနှစ်ခုနော်ထောက်ပံ့တဲ့အလုတ်ကိုကုသလကမ္မကလုတ်ပြီးတယ်နှိမ့်ဆက်တဲ့သဘောဖြစ်စည်းတဲ့သဘောကိုဘယ်လိုလုတ်ပြီးရအောင်အကုသလကမ္မကလုတ်တယ်လုတ်လို့ရလာတဲ့အကျိုးဘာခေါ်တော့ဝိပါကလုတ်တဲ့အလုတ်ကိုကာမဟောက်ပါပြီအဲ့ဒီမှာအခုပြောရမယ့်အချက်ကတဲ့ဟုတ်ကလားဟောဒီကာမတွေတဲ့ဟောဒီကာမတွေအခုဘဝဟာတယ်နော်အခုဘဝပစ္စုပ္ပန်ဘဝဟုတ်ကလားပစ္စုပ္ပန်ဘဝမှာတဲ့မြောက်များစွာသောပါတယ်နော်ကံတွေကိုလောက်ပါတယ်ဟုတ်ကဲ့အဲ့ဒီတော့အဲ့ဒီသဘောသိသိချာချာတဲ့စဉ်းစားပါတဲ့ပါတယ်နော်ပစ္စုပန်ဘဝဟုတ်ကဲ့အလုကကမ္မကလောက်ပါတယ်ဘယ်ချိန်လောက်တာတော့ပစ္စုပန်ဘဝမှာအလုလောက်တယ်เอเอริยะถั่วปอละเเบาะเเรวิปากะกะเเล้ดิปิสุปปันบวะมาเเบาะลุดะเเรถัดปิยออโจยะเเรหอกกะละอโจกะเเล้เเบาะเเรปิสุปปันบวะมาเเบดิกันเยอโจรีย่ะเเกาญูผิสิโซจูผิสิပစ္စုပ္ပန်မှာအလုံးလုံး၍ပစ္စုပ္ပန်ဘဝမှာပဲရတဲ့အကျိုးတွေရှိတယ်နော်အဲ့ဒီသဘောပါတယ်လို့ဗာနဲ့ဗာနဲ့ဆက်သွဲတာလို့အကြောင်းနှင့်အကျိုးဆက်သွဲရာမှာအချိန်ကာလအပြင်ဒီပစ္စုပ္ပန်ဘဝမှာပဲလုပစ္စုပ္ပန်ဘဝမှာပဲခံစားရဟုတ်ကဲ့ဒီလိုသဘောတွေလည်းရှိပါတယ်เนาะအဲ့ဒီသဘောအဲ့ဒီသဘောเนาะအဲ့ဒီဟာပြေပြေချာချာတဲ့ဉာဏ်ကရောက်အောင်စဉ်းစားပါတယ်လို့ဒီကံအဆောက်အုံကြီးတွေမှာပါနေတဲ့ဗာတွေလို့ကံစွမ်းအားတွေကံစွမ်းအားတွေဟာဒီပစ္စုပ္ပန်ဘဝမှာလုတ်တဲ့ကံနေရာလည်းဘယ်ထဲသွားနေတာလို့ကံဆောက်အောင်ကြီးရဲ့နေတယ်နေပြီးတော့သူကအကျိုးပြုတယ်အကျိုးပြုတော့ဘာဖြစ်သွားတော့ဝိပါကတွေဘယ်ဘဝမှာပေးတာတော့ဒီပစ္စုပ္ပန်ဘဝမှာပဲပေးတယ်ဟုတ်ကဲ့အဲ့ဒီတော့သူကပါတယ်လို့စွမ်းအားထက်တဲ့ကံနေဟုတ်ကဲ့လားဒီဘဝပဲလုတ်တယ်ဒီဘဝပဲအကျိုးပေးတယ်ဟုတ်ပါလားเออไอ้กรรมမျိုးอ่ะตะမျိုးเนี่ย now ปิสุปปันบวชปีโลตีตั้วปีเนี่ย now ป่ะเหรอ
ยุติยะภวะผิดตาปิสุปันภวะปิโลชิมาเพรุดุติยะภวะผิดตาเอริดุติยะภวะมาอาปิรินเนกังอะดีปิสุปันภวะมาดูอโจไปไหนเนอสวงอะไม่ศีบุตุเบจะมาลาไปหรอดุติยะภวะมาลาไปเดกันสวงอามิโอเลရှိပါတယ်ဟုတ်ပါလားအဲ့ဒါကိုတည်တည်ချာချာစဉ်းစားရအဲ့ဒါဘာအားကိုပြောတာလို့ကံဤအနေအထားဟုတ်ကဲ့လားအဲ့ဒါဟာဘယ်ပုံမှာတည်တော်တော့လုံနေတဲ့အချိန်ယူကစိတ်ဆော့တိုက်တွန်းနေတဲ့စေရနာဤအနေထားအယပစ္စုပ္ပန်မှအကျိုးပေးလောက်အောင်အချိန်မြင့်တဲ့စေရနာဟုတ်ကဲ့အဲ့လောက်အချိန်မမြင်တော့သူကဘယ်ကြမှာအကျိုးပေးဘူးဒုတိယဘဝကြာမှာအကျိုးပေးတယ်ဟုတ်ကဲ့လားအဲ့ဒီကံစွမ်းအာရိယဒုတိယဘဝမှာအကျိုးပေးမဲ့ကံစွမ်းအာရိယလည်းဒီကံဆောက်အောင်ကြီးတဲ့မှာရှိနေတယ်ဟုတ်ကဲ့လားနော်အေးသူကဘယ်ကြမှာအကျိုးပေးမှာတော့ဒုတိယဘဝဖြစ်လာမှာဒီအဆောက်ဒီအဆောက်အောင်ကြီးရဲ့အာရိယပေးမှာဟုတ်ကဲ့လားအေး now အဲ့ဒီဒုတိယဘဝမှာတောင်းအကျိုးပေးနိုင်တဲ့စွာအားမရှိရင်တဲ့ဘာလဲတတိယဘဝကြမှာအကျိုးပေးတဲ့ကံနေလေရှိတယ်ဟုတ်ကဲ့လားအဲ့ဒီအားတွေတစ်ခုနဲ့တစ်ခုမတူဘူးပစ္စုပ္ပန်မှာအကျိုးပေးတဲ့ကံအားတွေဒုတိယဘဝကြမှာအကျိုးပေးတဲ့ကံအားတွေတတိယဘဝမှာအကျိုးပေးတဲ့ကံအားတွေအဲ့ဒီနောက်ဆုံးမှာတတိယဘဝမှာမပေးနိုင်တောင်းသူရပါတယ်နောက်နောက်ဘဝများရောက်မှပေးတာဟုတ်ကဲ့လားအဲ့ဒီကံစွမ်းအားတွေလည်းရှိတယ်အဲ့တော့ဒီကံအဆောက်အုံကြီးတဲ့မှာစုဝေးနေတဲ့ကံတွေဟာနော်အချိန်အဟုန်နဲ့ပြုလုပ်တဲ့အချိန်တုန်းကစေရနာဤအနေအထားကိုလိုက်၍ပစ္စုပ္ပန်မှအကျိုးပေးနိုင်သောကံစွမ်းအားလည်းရှိတယ်ပြီးတော့ပါတယ်နော်ဒုတိယဘဝကြမှအကျိုးပေးတဲ့ကံတွေလည်းရှိတယ်ပြီးတော့ပါလေတတိယဘဝမှာအကျိုးပေးတဲ့ကံนี่တတိယဘဝပြီးတော့ပါလေနောက်နောက်ဘဝတွေကြာမှာအကျိုးပေးတဲ့ကံนี่လည်းရှိတယ်အဲ့ဒါတွေကပါလေကံစွမ်းအားနှင့်အကျိုးပေးဘုံဟုတ်ကဲ့လားဗာနဲ့ဗာနဲ့ဆက်သွင်းနေတော့ကံစွမ်းအားနှင့်အကျိုးပေးဘုံဗာနဲ့ပိုင်းခြားတာတော့ဘဝနဲ့ပိုင်းခြားတယ်ဟုတ်ကဲ့လားပစ္စုပ္ပန်ဘဝမှာအကျိုးပေးတဲ့ကံစွမ်းအားမျိုးဒုတိယဘဝမှာအကျိုးပေးတဲ့ကံစွမ်းအားမျိုးတတိယဘဝကနေနောက်နောက်ဘဝမှာပေးတဲ့ကံစွမ်းအားမျိုးအဲ့ဒီလိုကံစွမ်းအားတွေအမျိုးမျိုးကဘယ်ထဲမှာနေတာတော့ဒီခန္ဓာ၅ပါးဆိုတဲ့အဆောက်အုံကြီးမှာသူကဘာလုပ်နေတာလဲထုံလွှမ်းပြီးတော့ထားတာအဲ့တော့သူတို့မှရှိနေတဲ့အစွမ်းမျိုးကိုသူ့အနေထားအလိုက်အပြည့်ရင်အပြည့်လောက်အကျိုးပေးတယ်အဲ့တော့အဲ့ဒီမှအခုဟာကကောင်းကျိုးပေးတာပဲဖြစ်ဖြစ်ဆိုးကျိုးပေးတာဖြစ်ဖြစ်ပါတယ်နော်ပစ္စုပ္ပန်ဘဝမှာပေးတဲ့ကံများပြီးတော့ပါတယ်နော်ဒုတိယဘဝမှာပေးတဲ့ကံများပြီးတော့ပါတယ်တတိယဘဝနဲ့နောက်ဘဝများကြမှာပေးတဲ့ကံများအဲ့ဒီလို၃မျိုး၃စာ꿰ပြအောင်ညာကစဉ်းစားထားရလေကံစွမ်းအားတွေအလုတ်လုတ်ပုံဟုတ်ပါလားအေးအဲ့ဒီလို့တဲ့ကံစွမ်းအားဤအလုတ်လုတ်ပုံကိုတဲ့အခုဗာနဲ့ခွဲခြမ်းပြတာတော့ဘဝနဲ့ခွဲခြမ်းပြเนา
အဲ့ဒီဘဝနဲ့ခွဲခြမ်းပြရတဲ့အခါတဲ့အခုပြောခဲ့တဲ့အကြောင်းနော်ကံနှင့်ဝိပါကကမ္မနဲ့ဝိပါကတို့ဆက်ွယ်ဖို့နဲ့ဆက်ွယ်ဖို့အဲ့ဒီဆက်ွယ်ဖို့ဘို့တဲ့ဉာဏ်ကစဉ်းစားကြည့်တဲ့နော်အဲ့ဒီမှာအခုမိမိကိုယ်တိုင်ရှိနေတဲ့ပစ္စုပန်ဘဝမှာဒီကံအဆောက်အုံကြီးဟုတ်ကဲ့လားဒီကံအဆောက်အုံကြီးဟာဒီပစ္စုပန်ဘဝမှာလှုပ်ထားသောကံဒီစုဝေးရာနေရာသို့သောဒုတိယဘဝတုန်းကဒါပစ္စုပန်ဟုတ်ကဲ့လားဒါအတိတ်ဘာပါတော့အတိတ်ဆိုတာကဲ့ရဲ့ဘဝအတိတ်လွန်ခဲ့တဲ့ဒုတိယဘဝမရှိဘူးလားအေးအဲ့ဒီအတိတ်ဒုတိယအေးအဲ့ဒီတုန်းကလုတ်ခဲတဲ့စွမ်းအားကတော့ဒီထဲမှာမပါဘူးလားအဲအဲ့ဒါကိုသိချာသိဒီအဆောက်အုံကြီးတဲ့မှာလွန်ခဲ့သောဘဝကလုတ်ခဲ့သောကံစွမ်းအားတွေလည်းဒီထဲမှာပါနေတယ်ဟုတ်ပြီနော်အဲ့ဒါလိုပဲအတိတ်အတိတ်ဘဝများစွာဒီမှာအတိတ်ကခொနည်းပြောတဲ့ပါတယ်နော်တတိယဟုတ်ကဲ့ဒီဘက်ကပြန်ရင်ပါတယ်နော်တတိယပြီးတော့ပါတယ်နော်နောက်နောက်ကဘဝတွေအဲ့ဒီကလုတ်ခဲတဲ့ပါတယ်နော်ကံဆောင်အရာလည်းဘယ်မှာရှိနေတာနော်အဲကံဆောက်ဦးနေတယ်မှာသူတို့လည်းရှိနေတယ်ဟုတ်ကဲ့လားသူတို့လည်းရှိနေတော့အရှိန်အဟုန်ပြေလာတော့အခါဒီကံတွေကအကျိုးပေးတယ်ဟုတ်ကဲ့လားအဲ့ဒီတော့အခုပစ္စုပ္ပန်ဘဝမှာမိမိခံစားနေရတော့ပါတယ်ရောအကျိုးတွေကုသလကမ္မရဲ့အကျိုးတွေဆိုတာဟာအခုဘဝမှာလုပ်တဲ့အကျိုးတွေလေခံစားရတယ်ဟိုအတိတ်ဒုတိယဘဝကကာယဘဝကလုတ်ခဲ့တဲ့အကျိုးတွေလည်းခံစားရတယ်ဟိုတတိယဘဝတွေဟိုရှေးတုန်းကဘဝတွေလုတ်ခဲ့တဲ့ကံစွမ်းအားတွေလည်းဘယ်မှာရှိတာရောဒီကံအဆောက်အုံကြီးတဲ့မှာရှိတယ်ရှိတော့သူတို့ကပါတယ်ရောအရှင်အဟုန်ပြေလာတာနဲ့တပြိုင်နက်ဘာဖြစ်တော့အကျိုးပေးတယ်အဲ့တော့ပစ္စုပန်ဘဝမှာမိမိတို့ခံစားသုံးဆောင်နေရသောအကျိုးများသည်ပစ္စုပန်ဘဝမှလုတ်သောကောင်းကံတို့၏အကျိုးလည်းသုံးဆောင်ရတယ်အတိတ်ကရဲ့ဘဝကလုတ်ခဲ့တဲ့ကုသိုလ်ကံများရဲ့အကျိုးကိုလည်းပဲခံစားရတယ်ဟိုးအတိတ်ဘဝတွေကလုတ်ခဲ့သောကုသလကံမှများ၏အကျိုးတွေကိုလည်းပဲသူတို့အချိန်ပြည့်လာတော့ဒီဘဝမှာအကျိုးတွေပြုတယ်အဲ့ဒါတွေကိုမိမိတို့ဘာဖြစ်ရောခံစားကြရတယ်ဟုတ်ကဲ့လားကံဣအထောက်အပံ့ပေးပုံသဘောကိုဉာဏ်ကရောက်အောင်စဉ်းစားနိုင်ဖို့ပါနော်အဲ့တော့အဲ့ဒါဟာဗာနဲ့ဗာနဲ့ဆက်သွယ်နေတဲ့အကြောင်းရာတော့ကမ္မနှင့်ဝိပါကတို့ဆက်သွယ်နေသောတဘာဝများတဲ့ဟုတ်ပါလားအဲ့ဒါကိုတဲ့အခုနားလေထားမှာတဲ့မိမိတို့အခုသုံးဆောင်ခံစားစံစားနေရသောကောင်းကျိုးတို့သည်ပစ္စုပန်လို့သောအကျိုးတရားတွေလေအဲ့အဲ့ဒီဟာမှာအဲ့ဒီကာယဘဝရဲ့နောက်ဘဝကလုတ်တာလည်းပါတယ်နောက်နောက်ဘဝတွေကလုတ်ခဲ့တဲ့ကံတွေလည်းပါတယ်အဲ့ဒီတော့မိမိမှာအခုခြုံလွှမ်းရစ်ပတ်ထားသောကံအဆောက်အုံကြီးတဲ့တွင်ပစ္စုပ္ပန်ကံစွမ်းအားတွေလည်းပါတယ်ဟုတ်ကဲ့လားကာယဘဝကကံစွမ်းအားတွေလည်းပါတယ်ဟိုးရှိရှိကဘဝတွေကပြုခဲ့သော
ကန့်သွန်းအားတွေလည်းပါတယ်သူတို့ဟာအရှိန်ပြည့်လာသောအခါအကျိုးပေးတယ်ဟုတ်ပါလားအဲ့ဒါဟာတဲ့ပါတယ်လို့ကမ္မခေါ်တဲ့အကျောင်းတရားနော်ကမ္မခေါ်သောအကျောင်းတရားနှင့်ပါတယ်လို့ဝိပါကလို့ခေါ်တဲ့အကျိုးတရားများပါလို့တာတော့ဆက်သွဲဘုံဟုတ်ပါလားအေးအဲ့ဒီသဘောကိုတဲ့သူကဖြစ်ချင်းတယ်လို့ဖြစ်နေတာမဟုတ်ဘူးသူ့မှာပါရှိတော့ဥပရိသဟုတ်ကဲ့လားအဲ့ဒီဥပရိသကိုတဲ့ဘယ်လိုခေါ်တော့နဲ့အဲ့ဒီဥပရိသနော်ဥပရိသကိုတဲ့ဘယ်လိုခေါ်တော့ကမ္မနိယာမကမ္မမှာပါရှိတယ်နိယာမရှိတယ်ဟုတ်ကဲ့လားအဲ့ဒီကမ္မနိယာမအတိုင်းဘာလုပ်နေတာရောအကြောင်းနှင့်အကျိုးတို့ဆက်သွဲနေတယ်ဟုတ်ကဲ့လားအခုလေ့လာနေတာဘာအကြောင်းလေ့လာတာလဲကမ္မနိယာမအဲ့ဒါတဲ့အခုဖြစ်စကားနဲ့ပြောရင်တဲ့ကမ္မကမ္မဟုတ်ကဲ့လားအဲ့ဒီကမ္မရဲ့ဥပရိသတဲ့ပါတယ်လို့ law of ကမ္မကမ္မနိယမကိုလို့ခေါ်တယ် law of ကမ္မနော်ဘယ်သူနဲ့ဘယ်သူနဲ့ဆက်သွယ်ပုံလို့ကမ္မနှင့်ဝိပါကအကြောင်းတရားနှင့်အကျိုးတရားတို့ဆက်သွယ်တဲ့သဘောပါတဲ့နော်အဲ့ဒါကိုပါခေါ်လို့ကမ္မနိယာမအခု law of ကမ္မဟုတ်ပါလားအဲ့တော့ဓာရီကိုတဲ့သဘောပေါက်အောင်သင်ရတာတဲ့ဘာဖြစ်လို့ရောမိမိတို့နေစဉ်နဲ့အမျှပြုနေသောကမ္မတွေထဲမှာအကုသလတွေများရင်လည်းပဲဒီကံဆောက်အောင်ဤထဲမှာပဲစုဝေးနေမယ်ကုသလတွေများရင်လည်းပဲကုသလတွေစုဝေးနေမယ်အဲ့တော့တောင်းတရမယ်အချက်ကပါတယ်လို့ကုသလစွာအားတွေစုဝေးမှာမိမိအတွက်ဘာဖြစ်တော့ကောင်းကျိုးချမ်းသာရနိုင်မယ်အဲ့ဒါကြောင့်မလို့ဘာလို့ရမှာတော့ကုသလကမ္မများများနိုင်ပြီတဲ့များအောင်ကြိုးစားဖို့ဒီကမ္မနိယာမကိုသင်ယူရတာပါဟုတ်ပါလားအဲ့တော့ကျွန်တော်တို့တို့တဲ့ဒီကံအကြောင်းကိုသဘောပေါက်နားလည်လာပြီဆိုရင်တဲ့ဟောဒီဘဝခကြီးကိုလျှောက်ရမှာမိမိတို့ဘယ်ပုံပဲနီးလျှောက်ရမယ်မိမိတို့ရဲ့ခန္ဓာ၅ပါးမှာအမြဲတမ်းအုပ်စီးချုပ်ကိုင်နေတဲ့ဘာကြီးရှိကုန်ကံစွမ်းအားကြီးရှိရဲ့သူ့ထဲမှာကောင်းကံအားတွေညာများထည့်ပေးနိုင်မှကောင်းသောအကျိုးများကိုခံစားရမယ်။ဒါဒီပစ္စုပ္ပန်ဘဝမှာမဟုတ်ဘူး။နောင်လာမယ့်အနာဂတ်ဘဝတွေမှာလည်းဒီအကျိုးတွေခံစားရမှာပါ။အဲ့ဒီအကျိုးတွေဟာဘယ်ထိအောင်ပြီးမှာတော့နိဗ္ဗာန်မဲ့ဖို့ရောက်သည့်တိုင်အောင်ဒီပညာတွေနဲ့လေ့လာပြီးတော့အာထုတ်ရင်းနဲ့ဒီအကျိုးတွေကဒီနာငါးပါးကိုထပ်၍ထပ်၍တည်တိုင်းတည်တိုင်းကုသလကမ္မတွေဟာဘာပေးမှာရောမြင့်သောဘဝမြတ်သောဘဝကောင်းသောဘဝကိုပေးမှာပါတဲ့เนาะအဲ့တော့ကျွန်တော်တို့လူတွေတဲ့မြင့်သောဘဝမြတ်သောဘဝတွေမြင့်သည်တဲ့မြင်၍နောက်ဆုံးနိဗ္ဗာန်မဲ့ဖို့ကိုရောက်သည့်တိုင်အောင်ဆောင်ရွက်နိုင်ကြသူများကုသလကမ္မများကိုသီးဘူးနိုင်ကြတော့သူများဖြစ်ကြပါစေ။ဘုရားသာသနာစီရန်တိတ်ခတုဘုရားသာသနာစီရန်တိတ်ခတုဘုရားသာသနာစီရန်တိတ်ခတု
สาธุสาธุสาธุ